အရင်ဥပမာလို့နာပေါ့နော်ပြန်မန်းနှလုံးအောင်ခြေကုန်လက်ပန်းကျဆိုရင်ပုံစံမျိုးမှာဒီကြီးချီတာကိုတုံးနေပေါ့နော်ငွေရင်းကရိယာကကြီးချီတာပါနာတတ်မပါပါဘူးဒါပေမဲ့ဘာလို့မမြင်လို့ကနာတတ်ကတ်ထားလဲဆိုရင် ကိုယ်ယူပြပါတယ်ဒါကြောင့်မို့ကရိယာကိုအဒြက်တစ်ပုံစံပြောင်းကျင်နေဆိုရင်မင်းတို့ကအဒြက်တစ်ပြောင်းမဲ့ကရိယာဒီခုံရပြကရိယာဖြစ်နေရင်အွန်းတို့မဟုတ်နာကရတယ်နာကတာကအတတ်တန်ဒီခုံရပြကရိယာမှာမပါတော့နာကပါတယ်တကယ်လို့ဒါကြီးချီတာရဲ့ကရိယာမှာအောက်ကအတတ်တန်တစ်ခုကိုပိုင်အွန်းကမှာဖြစ်ပါတယ်ဒါကတော့မင်းမပြောလဲသိနေနေပြီဒါဖြစ်နေရမယ်အကြောင်းအရာလေးတွေပေါ့နော်မိမင်ကတော့အစားဆုံးပြောပေးပါမယ်ကြီးချင်းဆိုတော့မောပန်လာတဲ့နေမလို့ခေါ်တဲ့ငါရဲ့နှလုံးသားလေးပေါ့နော်ချွီးကိုနားခိုးဖို့ရနေရချွီတာဆိုတာနားတယ်ဆိုတဲ့ကရိယာလာတယ်လက်ကလက်တက်ကတ်ထားတာဒီလေကြီးချင်းနေမလို့ပုံစံမျိုးပဲချွီတာဆိုတဲ့ကရိယာကို adjective ပုံစံပြောင်းထားလို့ပါသောတဲ့ပြောင်းထားတယ်ဒီမှာကျပါလို့လက်ကတ်တာလဲဆိုရင် future tense အနေနဲ့အသုံးပြုလို့ပါ future tense အနေနဲ့အသုံးပြုလို့ရတာဒီကရိယာဒီဂုံရေပြကရိယာ ဒီဘက်ကလို့ဂုံရေပြကရိယာဖြစ်နေလို့မရပါဘူးလှုပ်ရှားမှုပြကရိယာအနေနဲ့ပဲ future tense past tense present tense သုံးမျိုးစလုံးကို adjective ပုံစံပြောင်းလို့ရတာဖြစ်ပါတယ်ဒီမှာရှွေးဆိုတာအနားယူဖို့ရာဆိုတဲ့အဓိပ္ပာယ်နဲ့အနောက်ကကားအိုစတဲ့ဂုတ်ဆိုတဲ့နေရာကိုတွားပြီးတော့နံထောက်တရာအနေနဲ့ adjective ပုံစံကရိယာကပြောင်းပေးထားတာဖြစ်ပါတယ်အဲ့တော့လာတတ်ကတ်ထားခြင်းဒီမင်းတို့ကဒါဒီ future tense ပုံစံတော့တဲ့ပြောင်းထားပါလားရှွေးတာဒီလှုပ်ရှားမှုပြကရိယာပါလားလို့ကျောင်းသားကျောင်းသူတွေက automatic ပေါ့နော် auto-sense အနေနဲ့သိနေရမယ်အကြောင်းတရားဖြစ်ပါတယ် OG ဆိုတာတူတဲ့တစ်ခုတဲ့ only ဆိုတဲ့အဓိပ္ပာယ် hana ဆိုတာတက်လုံးဝတူတဲ့တစ်ခုတဲ့တယောက်တဲ့တစ်မျိုးတဲ့ဒီအောင်မှလေးလေးနက်ပြောချင်တော့ OG khana ဒီလိုမျိုးပြောတာဖြစ်ပါတယ် ကျွန်တော်ပြောချင်တာဒီသူမောပန်းနဲ့ဟိုမှာသူ့ရဲ့နှလုံးသားလေးပေါ့နော်မောပန်းညီလုံးနဲ့မောပန်းလွန်းလျနေတဲ့သူ့ရဲ့နှလုံးသားလေးနားခိုးဖို့ရတခုတဲသောနေရာကတော့တဲ့ ခင်တဲ့ဆိုတာမင်းလေးကိုပြောတာပါနော်မင်းလေးဆိုတဲ့နံစားပါမင်းလေးရဲ့ဖူးမင်းကော်ရမင်းလေးရဲ့ဖူးဆိုတာဖအူမတဲ့ဖူးဆိုတာလမောင်းကိုပြောတာပါဖူးမင်းကော်ရဆိုတော့မင်းတို့ကအီတာဆိုတဲ့ကရိယာကိုမနာတက်ကပ်ပြီးတော့ကော်ရဒါကစကားပြောပုံစံလေးရေးထားပါတယ်အဲ့တော့မင်းလမောင်းလေးပဲပေါ့မင်းလမောင်းလေးဖြစ်တာပေါ့ဘောနော်လမောင်းလေးပေါ်လို့အတူကောက်ရေးလိုက်ပေးမယ်မင်းလမောင်းလေးဖြစ်တာပေါ့ဒီလိ
Maru Salai Lumia Bula Bono Moben Lade to Yen Lona Li Nakuya, the Kudero Niaga, Tikang Li, Lamang Li, Pipare Bono, Rakamalia Piamezoin, Tu Ye Chine, Tu Ye Chine, Sake Kubono, the Chinlin and Popiara Pipare, Dazo Nautuku, Sarang Hamio under Gaza Chilumia, that I always have you on a blossom. Do a bear in chair at the Suro, do a bear a yin bono. Chipu Queen Downey as a rotti gong leo diary, let me be on abono, chillumiao las of your commodia, set your behavior, bono, Piroma, noru, and a woman and the gun, noru, call a mingo, and a woman, so a gria, and a good bound are, and tazo regria, pura, so regria, bounava, Piroma, mions, or retra gade, and a woman, so, and tadi, patti. เดี๋ยวๆกูนุ้ยทวีมุไปจินโลเว้ยผิดๆฉิโลเว้ยผิดๆอาจารย์มีๆจองผัดแต่อาจารย์เองเนี่ยอายชื่อบาได้ไอ้นี่ผัดดีဆိုတဲ့กริยาดีกริยาโลอันทาโลขอได้ไอ้တော့อันทาโหมายูบงจันเปียงว่าได้อันทาบาผิดโลยูบงจันเปียงน่ะแหละเมนโลตีเนเนวีดาออโตเซนอนีเนตียามาดีกริยานักคู่โกต้วยပြီးတော့ပြောခြင်းအရှိအကริยาကိုအာရောယူပုံစံပြောင်းပါပါတယ်ပြောင်းပြီးမှနောက်ကกริยาကိုဆက်သုံးလို့ရပါတယ် ဒါကလုံးဝဖစ်စကယ်လီတင်းနေရမယ်ဖန်ဒမန်တယ်အခြေခံအုတ်မြစ်တွေဖြစ်ပါတယ်အန်နာဘုံမျိုးဆိုတော့ဖက်ထားကြည့်ရင်ရောအန်ဒယ်ကမရဘူးလားမဖြစ်ဘူးလားဘာလို့မင်းကိုဖက်ထားလိုက်လို့ရောမရဘူးလားညာမလားချစ်တယ်ဆိုတော့သူဖက်ချင်တယ်ပေါ့အဲ့တော့ဖက်လိုက်လို့ရောမရဘူးလားအဲ့တော့ဒီစာကြောင်းနေကြည့်ပြီးကောင်းလေးကကောင်းလေးကကောင်မလေးကိုတောင်းဆိုနေတယ် request တာလို့ထင်နေမှာဆိုလို့ပါမဟုတ်ပါဘူးအဲ့ကောင်မလေးကပြောနေတဲ့စာသားတွေပါဆိုတာလဲကောင်မလေးပဲဆိုပါတယ်ဘာဖြစ်လို့လဲဆိုတော့ကောင်မလေးရဲ့ခံစားချက်နဲ့
바래서 다 쳐도 소라 다 치다 소라 그리야 라래 대야야디 티가 대야야디 소라 대외바 아프다 아파도 소라 아프다 소라 그리야 라래 에러 대야야래 나진이래 존니 강남으로 소라 야라모로 바라비야 바래 너를 사랑하겠어 미우 집밤에 에러 이거니 뽕만 따면 루피데 디가리오 디 송마로 나메다 다레 디가마리 두고라야 번호 칠라야루 번호 대야리 두마 야도아바세요 두연나롱나리 나진야바세요 두어센비라 피데 뼈자모 미두 디기가리오 칠도아바네 루포라 번호 에러 사장리야로 아롱방 시장 번호 엘레바이소로 쉬레 에러 디마소에 다 쳐도 도수라 레베 수레 문법과 다래 에러 끼리안에 뇌래 드라바 다 쳐도 아파도 발레소에 대야야바오 비 아파도 나진야바오 좋으니 발레소에 야라모 은니 니 니가 수레 번호 은니 니가 수레 드라 로 수레 에데베 장비아제 드라오 동타래 좋다 수레 그리야마 아따딴 바니로 은니요 동나바 까표타로 장나장 누리가 네네 번호 장도안에마레 좋으니까 좋니 디루묘 번호 니가 드라오 동타라바 좋으니까 니가 가우 표타라바 떼친소로 번호 아피성님의벼러우 도루도동네 소루이오 소타래 더보바 은미드라우 동타래 로소래 에테이베 번호 비에 너루루 거래 민고 사랑하겠어 칩밤에 에러 개서소래 개소래 드라베다운 동네 개디 고예 이어제 번호 두디 퓨차오 레비아래 넌더뮤니네 두예 에테이베 개디 미노가 ပြောရမယ်ဆိုရင်ဘာလုပ်မလဲညာလုပ်မလဲဆိုတော့ကိုယ့်ရဲ့ရည်ရွယ်ချက်ကိုပြောခြင်းနဲ့ခါမှာလဲအသုံးပြုပါတယ်ဒီကဲဆိုတဲ့တရားကိုရုံးစဲတင်ယူရဲ့ ချမ်းမယ်နော်အဲ့တော့ဒီထဲမှာတော့ခက်ခဲဝဟာရတွေတော့မပါဘူးကျွန်တော်အကြောင်းသူတွေအားလုံးနဲ့ယင်းနေပြီးသားစလုံးနေနဲ့ယင်းနေပြီးသားမွန်ဘော်တွေပဲပါပါလိမ့်မယ်အဲ့တော့မွန်ဘော်တွေကိုလည်းတချောင်းချင်းစီမှာပါတဲ့ဟာလေးတွေမင်းကပြောသွားတာဖြစ်တဲ့အတွက်ကြောင့်မို့နားလည်မယ်လို့ယုံကြည်ပါတယ်အဲ့တော့ဒီဟာကဘောနော်တချင်းလိုမျိုးကြတော့သူကဘောနော်ဘယ်လိုလဲဆိုတန်စင်အမျိုးနဲ့လာတာဘောနော်ဘယ်လိ
시작하며 안다가 지친내만 쉴고 오직 하나 그대 품인 거야 사랑하며 안될까 너를 안아보며 안될까 다쳐도 아파도 좋으니 너를 사랑하겠어 အဲ့တော့အဲ့လိုမျိုးလေးပေါ့နော်သူရဲ့တန်ဆင်ရလာတယ်အဲ့တော့ဒီမှာဆိုရင်တန်ဆင်တော့ဖွင့်ပြတော့ပါဘူးဘာလို့ဆိုတော့အခုတော်တော်မှာဖေ့စ်ဘွတ်တွေကယူကျူမာတွေကကော်ပီရိုက်ပေါ်လစီရှိတာအရင်ပေါ့နော်တင်ကြထားတဲ့အတွက်ကြောင့်မို့မင်းမဲဆိုပြလိုက်ပါတယ်အဲ့တော့တချင်းကတော့ဒီခုနတန်ဆင်လေးအတိုင်းပဲပေါ့နော်သူကဆိုသွားပါတယ်လဲပိုင်လေးပေါ့တော့အဲ့တော့ဒါလေးက ဒီမှာဆိုရင်မင်းရှင်းပြထားတဲ့ဟာလေးတွေအားလုံးပြီးသွားပါပြီ။စာသားလေးနဲ့ပြန်ပြောမယ်ဆိုရင်နော်ရူစာရာဟာမျောအန်ဒယ်ကဘူရီရှိကြခါမျောအန်ဒယ်ကဂျီချင်းနေမန်ရှီလ်ကိုအိုဂျီခါနာဒီမှာဆိုရင်တချင်းမှာဆိုရင်ဆိုသွားတဲ့အဆိုတော့ခါနာလို့သုံးပါတယ်။စပိတ်ချပြီးရေးထားပြီးမယ်အတန်ကူးဖတ်ပါတယ်။ဂါဟတွေ့ရင်ခါတန်ဆိုတဲ့အတန်အတိုင်းပဲသူက ဆိုပါတယ်ဒါလေးချွင်းချက်အနေနဲ့ပေါ့နော်တည်အောင်လို့ပြောပြတာပါအိုဂျီခါနာလို့မဖြတ်ပါဘူးခေတေဖူမင်းကိုရာဆာရာဟာမျောအန်ဒယ်ကနော်ရူလ်အန်နာဘူမျောအန်ဒယ်ကဒါချောတူအဖာတူဂျူနီနော်ရူလ်ဆာရန်ဟာကေဆော့အဲ့တော့ဒီမှာဆိုဒါကစာသားအနေနဲ့ပြောသွားတာပါဖတ်ပြတာပါဒီတချင်းမှာဆိုရင်ဒီဂျူတီယာတဖြက်ဖြက်ပြီးတော့မှဥနီယာတဖြက်ဖြက်ရပါတယ်
다 쳐도 아파도 조 ATL Nare, Piroma, Unis, Winna Long Digan Sovare, Dagaro, the Chimu, Probidora, Chipare, Edo, Dinito, Nure Gazari, Arotilabave, Dinure Gazari, Nepotabi, Amle Light and Nia, Machine and Nia Chino, Mingo, D. Video Ama, YouTube comments and Algelo Yavare, Edo, then the Mia, me, YouTube channel, Vari, them let the Yabu Aura, me, D. Bono, Angu YouTube channel, Sakrangin, and notification bell, Nikabu Mimane, Damada, Yujuka video and Abini Machipare, Dinito. Video ລະບາເວນອກຈາກວ່າໄດ້ຕົງແລະສູ່ດາວເນາະ YouTube ມາເວຈະແຊງຊ້ອງຈີໄປວ່າລູກຍໍໃຫ້ນະນອກຈາກນອກຈາກວິດີໂອຕິດຕິດຕິມາມີແນ່ຕິດຕິດຊັດໄດ້ຈາກເນາະອະລົງເມດຕາ